ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့နယ်မှာရှိတဲ့ AR မြစ်ဆုံစီမံကိန်းကိုရှစ်နှစ်ခွဲနဲ့အပြီးလှုပ်ဆောင်မှာဖြစ်ပြီးတော့တရုတ်နိုင်ငံနဲ့လည်းသဘောတူညီချက်ရရှိထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇွန်လ23ရက်နေ့မြစ်ကြီးနားမိုးညင်းမီးရထားလမ်းပိုင်းဖွင့်လှစ်ပြေးဆွဲနိုင်ရေးတွားရောက်ဆစ်ဆေးတဲ့နေရာကိုရောက်လာတဲ့ကျန်းဖို့ပါတီကကချင်ပြည်နယ်ဝန်ကြီးချုပ်ခတ်ထိန်နန်ကပြောဆိုခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။မြန်မာနိုင်ငံဟာလျှက်စစ်ဓာတ်အားအလွန်ဆင်းရဲပြီးတော့ဖုံအားသွင်းဖို့တောင်မှဒုက္ခရောက်နေတဲ့နိုင်ငံဟာတိုးတက်လာမှာမဟုတ်ကြောင်းမြစ်ဆုံစီမံကိန်းကိုနောက်ဆုံးပေါ်နည်းပညာများနဲ့ဆောက်လုပ်မှာဖြစ်ပြီးတော့ငလျင်ဒန်မက်ဂနီကျု8အထိကိုခံနိုင်ကြောင်းမြေကြီးနားအထက်ပိုင်းပူတာအုံမြို့နယ်မှာမိုးများရွာသွန်းမှုများပြားပါကရေများကိုကြိုတင်လှုပ်ပေးမှာဖြစ်ပြီးတော့မြစ်ဆုံရေကာတာကိုလည်းဂျိုလူကနေတဆင့်24နာရီစောင့်ကြည့်ထားတဲ့အတွက်ကြောင့်ဘာငလျင်ကိုမှကြောက်စရာစိုးရိမ်စရာမရှိဘူးလို့ခတ်ထိန်နန်ကပြောဆိုလိုက်ပါတယ်ခတ်ထိန်နန်ကဖုံအားသွင်းဖို့တောင်ဒီလောက်ဒုက္ခရောက်နေတဲ့နိုင်ငံကဘလို့လို့တိုးတက်မှာလဲမြစ်ဆုံလှုပ်တော့မယ်ဆိုမြစ်ဆုံလှုပ်ရင်တဘာဝဘေးကြောင့်ငလျင်ကြောင့်ပြိုဖို့အတွက်လုံးဝစိုးရိမ်စရာမလိုတော့ဘူးအခုကကဘာမှာနောက်ဆုံးပေါ်နီးတွေနဲ့လုံးမယ်ငလျင်တန်းကလည်းကချင်ပြည်နယ်မှာနှစ်ပေါင်း200လောက်ရှိပြီပြီးခဲ့တဲ့နှစ်ပေါင်း200လောက်အထိ4မက်ဂနီကျုနဲ့6မက်ဂနီကျုဒါပဲလုပ်ဘူးတယ်အခုက8မက်ဂနီကျုဒန်ခန္ဓာရည်ရှိအောင်လုပ်မယ်ဘာငလျင်မှလည်းစိုးရိမ်စရာမလိုတော့ဘူးနောက်ပြီးတော့ရေကြီးရေရှမ်းတဘာဝဘေးအန္တရာယ်လည်းစိုးရိမ်စရာမလိုဘူးပူတာအုံမှာမိုးအကြီးကျယ်ရွာပြီးဆိုရင်မြစ်ဆုံမှာလှောင်ထားတဲ့ရေတွေအဲ့ဒါကိုကြိုပြီးတော့လွတ်လိုက်မှာပူတာအုံမှာဘလောက်ရွာရင်ရေဘလောက်လွတ်ရမယ်အကုန်လုံးအတိအကျပြီးခဲ့တဲ့နှစ်ပေါင်း200လောက်ကဟာကိုရေကြီးရေရှမ်းအကုန်လုံးတွက်ပြီးသားဟိုမှာရွာပြီးဆိုတာနဲ့ဒီမှာရေဘလောက်ရောက်မလဲဆိုတာဘယ်နှနာရီကြာရင်ရောက်လာမလဲဒီမှာရှိတဲ့ရေကြိုပြီးဖွင့်ပေးလိုက်ဟိုမှာရောက်လာရင်အေးဆေးပဲဒါလေးကရိုးရိုးရင်ပြောတာဘာမှစိုးရိမ်စရာမလိုဘူးအခုကနောက်ဆုံးပေါ်နီးပညာတွေနဲ့ပြီးရင်ဒီဆဲကိုဂျိုရုနဲ့24နာရီကြည့်နေမှာဘယ်နားမှာနည်းနည်းအပ်နေတယ်လဲဘယ်နားမှာရေနည်းနည်းပုံနေတယ်လဲတခါတည်းကြည့်ပြီးလုတ်ပြီးသားလို့ပြောဆိုထားပါတယ်ဒါအပြင်2010ပြည့်နဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဖြစ်ခဲ့တဲ့အချိန်တုန်းကမြစ်ဆုံစီမံကိန်းအပေါ်ကန့်ကွက်ဆန္ဒပြခဲ့ကြတာကိုခတ်ထိန်နန်ကနောင်တရမိကအခုလိုမျိုးဆန္ဒမပြခဲ့ရင်အခုချိန်မှာမီးထိန်ထိန်လင်းနေပြီဖြစ်ကြောင်းဇွန်လ15ရက်နေ့ကတရုတ်နိုင်ငံကိုတွားရောက်ခဲ့တဲ့မင်းအောင်လှိုင်နဲ့အတူလိုက်ပါသွားခဲ့ရပြီးမြစ်ဆုံကိစ္စနဲ့ပတ်သက်ပြီးတော့တရုတ်အစိုးရနဲ့သဘောတူညီချက်များရရှိခဲ့ကြောင်းသူကပြောပါတယ်တရုတ်ပြည်သူသမ္မတနိုင်ငံကိုသမ္မတကြီးသွားတော့ကျွန်တော်လဲကချင်ပြည်နယ်အားလုံးရဲ့မျက်နှာကြောင့်လိုက်ပါခွင့်ရခဲ့ပါတယ်ကျွန်တော်ကကဘာမှာနံပါတ်1ခေါင်းဆောင်ကိုကချင်ပြည်နယ်ကပြည်သူတွေအားလုံးကိုစားရှီကျင့်ဖျင်နဲ့လက်ဆွဲလှုပ်ဆက်လိုက်ရတာလက်ကလေမိန်းကလေးတွေထဲတောင်ပို့နှုတ်သေးတယ်နှစ်နိုင်ငံချစ်ကြည်ရေးသူကကဘာမှာထိတ်ဆုံးကတိုးတက်နေတာကျွန်တော်တို့ကလက်တွဲလှုပ်သွားရင်ကျွန်တော်တို့နိုင်ငံမှာကအစိုးရအသစ်မှာကတည်ငြိမ်မှုတွေရထားလမ်းတွေတည်ယူပို့ဆောင်ရေးတွေအမှုမြူစွမ်းအားတွေဂျိုရုတွေနဲ့ပတ်သက်တာတွေစိုက်ပျိုးရေးနဲ့ပတ်သက်တာတွေမွေးမြူရေးနဲ့ပတ်သက်တာတွေရထားလမ်းတွေအကုန်လုံးလေကျွန်တော်တို့ MOU လက်မှတ်ရေးထိုးခဲ့ကြတယ်မြစ်ဆုံစီမံကိန်းပြီးလို့မီးထိန်ထိန်လင်းတဲ့အချိန်မှာကျွန်တော်